မအားတော့မိကုန်နေပြီးတော့မယ်နော်ဟုတ်ကဲ့ပါညီမအချိန်မေးပြီးတော့လာပြရပဲဒါတော်တော်လေးကိုကျေးဇူးတင်နေပါပြီအဲ့တော့ဒီနေ့မှဆိုရင်ခုနကငွေကပြောခဲ့တယ်လို့ပဲတော့မမကဒါချင်းနေလဲဆိုတယ်ပြီးတော့တရုတ်ဆောင်လုပ်ငန်းမှာဆိုလဲအောင်မြင်ခဲ့တယ်ပြီးတော့ခုနကတတမင်းမီလေးအကြောင်းလဲမေးရမှာရှိနေရဆိုတော့ပထမဆုံးဒီအနုပညာလုပ်ငန်းနဲ့အကြောင်းနဲ့ပဲငွေကစပြီးတော့မေးချင်ပါတယ်အဲ့တော့ဒီတချင်းနေဆိုပြီးတော့ဒီတရုတ်ဆောင်လုပ်ငန်းကိုဘယ်လိုစတင်ပြီးတော့ join ဖြစ်ခဲ့တာလဲဝင်ဖြစ်ခဲ့ပုံလေးပဲပထမဆုံးသိချင်ပါသေးရဲ့ရှင့်အာပြောရရင်တော့ဟိုကံပေါ့နော်ကံလို့ပြောရမလားပေါ့နော်ဘာဖြစ်ဆိုရင်တမရအရန်ကြီးလေအဲကိုစိတ်တက်မှာငငယ်တဲ့ကကြီးလိုက်ရင်မင်းသမီးလုံမယ်အဲဆိုတော့လုံမယ်အဲ့လိုမျိုးတော့မရှိခဲ့ဘူးတမရအာကိုငငယ်တဲ့ကတော့ဆရာဝန်လုံမယ်ဆိုတဲ့အတွေးပေါ့နော်အဲအဲ့လိုပေါ့အဲအဲ့ဒီကနေပြီးတော့တမရအာစေချောင်းတက်နေရင်းနဲ့ဘာလို့ဖြစ်လဲဆိုတော့အရင်ဆုံးက MTV ရိုက်ဖြစ်တာကိုကောင်းမြတ်လေးတချင်းမှာအဲ MTV ရိုက်ဖြစ်တာပေါ့နော်အဲ့ဒီကနေစရဲပြီးတော့နည်းနည်းပါးပါးဓာတ်ပုံလေးဗာလေးရိုက်ပေါ့နော်အဲ့ဒီကနေပြီးတော့အကယ်ဒမီပေးဝဲဘန်းကင်လုံးဖြစ်သွားတယ်အဲအဲ့ဒီကစပြီးတော့ရုပ်ရှင်လောကတွေရောက်သွားတယ်အဲ့လိုမျိုးဟိုဖြစ်ဖို့ကံပါတဲ့သူကဖြစ်ဖို့ဖြစ်တာလေရှောင်လွှဲလို့မရဘူးလေနော်အဲ့တော့တချင်နဲ့ထောင်ရတယ်အမတို့နာမည်ရဲ့တရုတ်ဆောင်မှုတွေလည်းကြည်ရတာပေါ့နော်အမမေးချင်တာတစ်ခုရှိရဲ့ကျူးနဲ့ချက်နဲ့မပါဘူးလားသူတို့ပါလေဒီလိုရိုက်လို့မရဘူးပြင်းနေတယ်ဟုတ်လားပပင်းလည်းကြည်လို့ကောင်းတာပဲနောက်မှပရိသတ်တွေအတွက်ကို baby sample အတွက်ကိုဖိတ်ခေါ်ပေးရအောင်ကျူးနဲ့ချက်ကနော်ဆိုတော့အခုလက်ရှိလေနာမည်ဟိုဗီဒီယိုလေးတွေတသားနဲ့မီရိုနဲ့တူတဲ့ရိုက်ဖြစ်နေရယ်နော်အဲ့အကြောင်းလေးလည်းပြပေးပါအောင်ညီမလေးအဲအဲ့ဒါကတော့လေဟို lifestyle လေးဒီကကတော့ပေါ့ဟိုမြို့သားမရှိပြီးတယ်နောက်ပိုင်းမှာအဲ့ဒါလေးတွေရိုက်ဖြစ်တာပေါ့နော်အရင်တော့ကလည်းရိုက်တော့ရိုက်တယ်နာမည် daily vlog လေးတွေကတော့ဟိုအရင်တည်းကနာမည်တင်တဲ့တင်တာရှိရယ်ပေါ့နော် page လေးမှာအဲ့လိုလေးကိုကဝါသနာလည်းပါတယ်အဲ့လိုမျိုး edit လုပ်ရတာကိုကနဲ့ကိုအဲ့လိုအဲ script လေးတွေလုပ်ပါတယ်အဲ့လိုလေးဝါသနာပါတော့အရင်တည်းကလှုပ်ဖြစ်တယ်ဒါပေမဲ့အခုလိုမျိုးအဲ professional လိုမျိုးလှုပ်ဖြစ်တာကတော့ဒီမျိုးသားမရှိတယ်နောက်ပိုင်းမှာပေါ့နော်အဲအဲ့လိုဆိုခလေးနှစ်ယောက်ကလည်းကြီးလာတယ်ပြီးတော့ဟိုအကုန်လုံးချစ်ပေးတာကြောင့်လည်းပါပါတယ်အဓိကကတော့လေအဲ့လိုဆိုဟိုကြကြနဲ့ကျူးကျူးလေးကိုတွေးကြည့်ကြတယ်အဲ့လိုနဲ့အာသူတို့နဲ့လည်းကိုကငါကလည်းဝါသနာပါတယ်သူတို့ရဲ့ moment လေးတွေကိုရိုက်ထားတာလေဟုတ်ပျော်တယ်ပျော်တယ်ပေါ့နော်အဲ့တော့အဲ့ဒါလေးတွေကိုတင်ပြရင်းနဲ့အဲ့လိုရိုက်ဖြစ်သွားဟုတ်ပါတော့မြင်လိုက်ကြည့်ချစ်ဖို့ကောင်းတယ်နော်ဟုတ်တယ်ချစ်စရာလေးဝေးစိဝေးစိဝေးစိရတယ်တို့ကြောင့်ပဲကိုကလည်းတနေ့တနေ့မယိုးရအောင်ပျော်နေရတာလေနော်တို့မယိုးရတဲ့အစ်စ်ကိုနည်းနည်းလွန်သွားတယ်။ဒါကနည်းနည်းလေးအဲ့လိုတိတ်တိတ်ဆိတ်ဆိတ်နေရတာကိုသဘောကျတယ်တယ်မှာပါတယ်။ဒါပေမဲ့သူတို့နဲ့ကြာအချိန်ပြည့်စူညံနေရပါတော့။နှစ်ယောက်ဆိုတော့ပူဆူးတယ်။ခါလေးလူတယ်ခါလေးကြာတယ်သူတို့နှစ်ယောက်ချစ်ပြီးတော့ပေါင်းပြီးတော့ဆော့ပြီးတောင်းညံနေအဲ့လိုဆိုညံတော့စူညံနေရ။ဒါပေမဲ့အဲ့ဒါလေးကလေဟိုဟိုပြောမလဲအခုချိန်တက်မိုးထားမယ့်ခိုက်တန်အရင်ကြီးသွားပြီဆိုလို့ရှိရင်အဲ့ဒီခိုက်တန်ကိုမှမရှိနိုင်ဘူးဆိုတော့ဒီနော်။ဟုတ်တယ်ဟုတ်တယ်။အဲကြီးလာပြီဆိုရင်တော့သူတို့မဆော့တော့ဘူးလေ။ဆော့တော့ကိုခန္ဓာမှာကိုနေပြီးတော့သူတို့လောက်ဖြတ်ရှိသူတို့မှစားဖက်စားဖက်မလားတင်းတန်းတက်မလားဒါမျိုးတွေလုံးနေတော့မှာ။ဒါလေးဆိုပူဆူးမှလေးမင်းသားကမဝင်လာနဲ့ခန္ဓာနဲ့ဟုတ်တယ်။အဲ့လိုမျိုးဆိုတော့လေ။ဟုတ်တယ်။အဲ့တော့ဟိုအမသိကျင်တာလေးကကြတော့ဒီပေါ့နော်ပြောမယ်ဆိုရင်လူတိုင်းကကိုကိုလည်းမပိုင်ဘူးလေနော်ဒီနေ့ပြီးနောက်နေ့ဆိုတာဘာဖြစ်မှန်းမသိဘူးအဲ့ခါကျတော့နမ်းမြတ်မှာဆိုရင်ဒါဟိုပရိသတ်တွေအားလုံးလည်းသိရနမ်းမြတ်ကိုယ်တိုင်လည်းအမှန်တိုင်းနဲ့ချပြထားတဲ့အကြောင်းအရာလေးလည်းရှိရပေါ့နော်ဒါပါလဲဆိုတော့ဟိုကိုယ့်ရဲ့ကံကြမ္မာအလှည့်အပြောင်းပေါ့ဟိုမနေ့ကဘာဖြစ်မှန်းလဲဆိုတာလည်းကိုကြိုတင်တွေးထားလို့မရဘူးလေအဲ့လိုမျိုးဖြစ်သွားတဲ့အချိန်မှာနမ်းမြတ်အနေနဲ့အခုဟိုကိုဒါ single mom အနေနဲ့ရက်တည်နေရဲ့ရက်တည်ချက်မှာပရိသတ်တွေကနေပြီးတော့လေနမ်းမြတ်ကိုစံပြအနေနဲ့အောင်ထားရပေါ့နော်ဒါဆိုတော့လေနမ်းမြတ်ကတကယ်လေဟိုလိုပဲတီတီငိငိနဲ့အေးစစ်စစ်နဲ့အကောင်းမွန်ဆုံးအခြေအနေတစ်ခုကိုကြော်လွှားနိုင်တဲ့သူတဦးအနေနဲ့တွေ့ရတာဆိုတော့ကို့အတွက်ခွန်အားတွေကဘယ်လိုရခဲ့လဲနောက်ပြီးတော့ဘယ်လိုအကောင်းမွန်ဆုံးရုံထွက်ပြီးတော့ဟိုကြော်ဖြတ်နိုင်ခဲ့လဲပေါ့အဲ့ဒါလေးကိုသိချင်တာအော်ပရိသတ်တွေကလေဟိုပို့ပြီးတော့ဟိုဖြစ်သွားတာဘယ်လိုလဲဆိုတော့နမရအရင်တော့တချင်းဆိုတော့ကလေငါ့ကိုချစ်ရင်ဆိုရင်တချင်းလေးရှိရယ်ပေါ့နော်အဲ့ဒီမှာအာငါဘာမှမလုပ်တတ်ဘူးအကုန်လုံးလုပ်ပေးပါဘောနော်အဲ့လိုဆိုအကုန်လုံးရဲ့ဟိုအမြင်ထဲမှာလေနမရပုံစံကြည့်ရဟိုအဲအဲ့လိုတပန်းနဲ့ဖြစ်တဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးဟိုတုံအဲ့လိုမလုံတဲ့မကင်တဲ့အဲ့လိုပုံစံလေးပေါ့နော်သူတို့တွေအကုန်မြင်ကြတဲ့အချိန်ကနေပြီးတော့ရုတ်တရက်ကြီးဒီလိုကြုံတွေ့ရတဲ့အချိန်ကြတော့ကိုယ့်ကိုယ်ရက်တည်နိုင်သွားတဲ့အချိန်မှာဟုတ်အံ့ဩသွားတာလဲပူပါသွားတာပေါ့နော်အဲ့လိုဆိုအာနမရအနေနဲ့ကြတော့လေအရင်တော့ကတော့အမှန်တိုင်းပြောရရင်တော့အဲ့လိုဖြစ်တယ်လို့ပြောရမှာပေါ့နော်ဟို
ကိုအမရှိရဲ့ရင်တော့အမနဲ့အဲ့လိုမျိုးဟိုရေးသားခိုးတယ်ပြောရမှာပေါ့နော်ဟုတ်တယ်နော်ဟုတ်တယ်ဒီနေ့လုပ်တဲ့အချိန်မှာလည်းအများနဲ့တွေ့ရဟုတ်တယ်အဲ့လိုရေးသားခိုးတယ်အဲ့ဒီကနေပြီးတော့အခုဟိုမြို့သားရတာတော့လေမြို့သားပေါ်မှာအဲမိခိုးတယ်ပေါ့နော်မိခိုးတယ်အဲ့လိုကနေပြီးတော့ရုတ်တရက်ကြုံတွေ့လိုက်ရတဲ့အချိန်မှာနမြအနေနဲ့အရန်တော့ broke ဖြစ်သွားတယ်ပေါ့နော်အမှန်တိုင်းပြောတာနမြအmentally physically financially နမြ broke ဖြစ်သွားတယ်ဟုတ်တယ်အ broke ဖြစ်သွားပြီးွားတဲ့အချိန်ကြာမှာနမြပြန်ပြီးတော့ထူထောင်ရတဲ့အချိန်မှာတော့အရန်တော့စူးစမ်းရတယ်ဘာဖြစ်ဆိုတော့အာဘသူကူညီမမယူဘဲနဲ့ကိုယ့်ကိုရက်တည်နိုင်အောင်ကိုယ့်ရဲ့ကလေးနှစ်ယောက်ကိုအပြည့်အဝ support လုပ်နိုင်အောင်လို့နမြခွန်အားတွေလည်းအများကြီးစူးစမ်းခဲ့ရတယ်ပေါ့နော်စိတ်တွေလည်းရမ်းပင်ပန်းခဲ့တယ်ဒါပေမဲ့ကံကောင်းတာတစ်ခုကဘာလဲဆိုတော့ကလေးနှစ်ယောက်ကြံခဲ့တာနမြအတွက်ကံကောင်းခြင်းလို့ပြောလို့ရပါတယ်အာဟိုနမြအမြဲတမ်းလည်းပြောသူတို့မရှိရင်တော့နမြအေးစစ်စစ်နဲ့အလီလိုက်ပြီးတော့နေနေပြင်မယ်ထင်တယ်။အခုကကလေးတွေရှိတဲ့အခါကျတော့ကိုကြောက်မလို့ဒီလောကကြီးတွေကိုရောက်လာတဲ့သူနှစ်ယောက်အပေါ်မှာကိုတာဝန်ကြီးခြင်းနဲ့သူများတန်းတူကိုထားခြင်းနဲ့ဟိုတရားရခိုင်နှုန်းတော့ပြည့်စုံခြင်းမှာပြည့်စုံတယ်။ဒါပေမဲ့ကိုထားခြင်းနဲ့ level လောက်လေးတစ်ခုမှာတော့ကိုပြည့်ပြည့်စုံစုံလေးထားပေးခြင်းနဲ့ဆိုရဲစိတ်ကနည်းရအတွက်အများကြီးခွန်အားဖြစ်ခဲ့ရယ်။ပြီးတော့တစ်ခုကကျတော့ဟွာပေါ့နော်ညီမမိဘရဲ့ support ပေါ့နော်အဲညီမအဖေနဲ့အမေကအထူးသဖြင့်မိမေကအရန်ဟိုဒီတရားအားထုတ်တဲ့သူဆိုတော့သူ့ရဲ့ဒီဘာသာရေးအရာစိတ်ထားတတ်အောင်သင်ပေးတဲ့ဟာတွေကလည်းအများကြီးဟိုညီမအတွက် support ဖြစ်ခဲ့တယ်အာပြောပြရင်တော့မမေရောင်တို့ရတခါမှမပြောဘူးအဲ့ဒါဘာလဲဆိုတော့လေအဲသုံးမိသွားတော့ကလေးတွေကအောက်ထပ်မှာနေတယ်နည်းအပေါ်တက်မှာဖေတို့မေတို့ ਨੇ ဒီဘက်တခါမှာနေရပေါ့နော်ဖေနဲ့မေကဟိုနည်းအိတ်နေရထင်တာပေါ့နည်းအခန်းထဲမှာဆိုတော့သူတို့နေရအမေကအရန်ဝမ်းနေပြီးတော့အဖေကဘာပြောလိုက်တာလဲမသိဘူးအမေကအရန်ဝမ်းနေပြီးတော့ဟိုသူ့တမီလေးဒီလိုဖြစ်သွားလို့သူအရန်စိတ်ပင်ပန်းပြီးတော့သူ့ကိုသူတော်မှသူဟိုမဟိုမဖြစ်နိုင်ဘူးပေါ့နော်အဲအဲ့လိုကြားလိုက်ရတဲ့အချိန်မှာနမြအနေနဲ့ကြတော့အဲကိုချေရတဲ့သူတယောက်တော့ဆုံးရှုံးသွားပြီပေါ့နော်ဒါပေမဲ့ကြံခဲ့တဲ့ဟိုကိုမိပါပေါ့နော်ဟိုကိုတိုင်လည်းမအေးတယောက်ဖြစ်လာတဲ့အချိန်မှာဟိုမအေးရဲ့ခံစားချက်ကိုခံစားပေးနေရတာပေါ့နော်အဲ့လိုဆိုတော့ဩဟိုပြိုလဲနေလို့မဖြစ်ဘူးပေါ့နော်ဆက်ပြီးရှင်းတယ်ဟိုကိုပြိုလဲနေကိုမိပါကိုထက်နှစ်ဆပြိုလဲမယ်ပေါ့နော်အဲ့လိုမျိုးဟိုသူတို့ပြောနေတာကိုကြားလိုက်ရတဲ့အချိန်မှာအမေရယ်ကိုတော်မားတဲ့ဆက်မရှင်းကျင်တော့ပေါ့နော်အမေကအဲ့လိုပြောတဲ့အချိန်မှာအရန်ခံစားရတယ်နည်းမလေးဟိုကိုမိပါအဲ့လိုမျိုးဖြစ်တယ်ဆိုတော့အဲ့ဒီဟိုဟာတွေလဲတွန်းအားတွေလဲပါတာပေါ့နော်အဲ့ဒီကနေပြီးတော့နည်းပြန်ပြီးတော့အရင်ဆုံးအမှုပြန်အလုပ်လုပ်ဖြစ်တာမဟုတ်ဘူးအရင်ဆုံးကနေမြစီးပွားရေးလုပ်ဖြစ်တာစီးပွားရေးဘာဖြစ်လို့လဲဆိုတော့နေမြလာစဉ်ကုန်ကြစရေးရှိတယ်ပြီးသွားလို့ရှိရင်အဲ့ဒီအချိန်မှာအရန်လဲငွေကြီးလိုအပ်နေတဲ့အချိန်ကြီးဆိုတော့နေမြအာစီးပွားရေးကိုအရင်စလုပ်ဖြစ်တာပေါ့နော်စီးပွားရေးစလုပ်တော့ဒီ online shop လေးလုပ်တယ်လုပ်ကနေပြီးတော့အဲ့ဒီဟာလေးကနေပြီးတော့မှနေမြဒီဗီဒီယိုလေးတွေလည်းတင်ပြီးတော့လုပ်ဖြစ်တော့အခုကတော့အဲ့ဒီအာဒီ influencer လို့ပြောရမှာပေါ့နော်အဲ့ဒီကနေပြီးတော့လည်း income ကရတယ်ကိုယ့်ရဲ့ဒီစီးပွားရေးဘက်ကလည်း income ရတယ်ပေါ့နော်လို့ဆိုတော့နေမြအခုအချိန်နေမှာတော့အဲ့အချိန်တွေကိုပြန်ကြည့်လိုက်လို့ရှင်ဟိုဘလောက်မှမကြသေးသလိုတော့ခံစားရတယ်ဟို3နှစ်လောက်တော့ရှိတော့မယ်ပေါ့နော်ဒါမဲ့ကိုယ်စိတ်ထဲမှာဘလောက်မှမကြသေးသလိုပဲဟိုကိုယ်နေ့စဉ်စူးစမ်းပြီးဖြတ်တန်းနေရတာအလုပ်တွေလည်းလုပ်နေရတဲ့အတွက်เนาะအဲ့လိုဆိုကလေးလေးဆိုလို့ရှင်ဂျူဂျူလေးဆိုရင်အဲ့တုန်းကဟိုလေးဘက်တောင်မထောက်သေးဘူး6လလောက်ပဲ6လအကျော်ကျော်လေးပဲဆိုတော့လေအဲ့တော့တကယ်လေးစားတယ်ဟုတ်ပါတကယ်ပြောတာအရန်ကိုလေဒီလိုမြန်မြန်လည်းကိုကိုယုံမှာမဟုတ်ဘူးကိုဒီလောက်နည်းနည်းဆိုရင်လုံးနိုင်လေးမယ်လို့မထင်ပါဘူးတမီးငယ်လေးသူပြောတယ်လို့ပြောတယ်ဟုတ်တယ်အငယ်ဆုံးကိုကငယ်ဆိုတော့နားလေဟိုပုံစံနေတတ်ပုံနေရမယ့်ပုံစံကိုယ့်ရဲ့ပုံစံဒါပေမဲ့ဒီဟာကြီးကိုကြုံတွေ့ရမယ်လို့ပေါ့နော်လုံးဝမထင်မှတ်ထားဘူးကိုလည်းလေအဲ့လောက်ဟိုလုံးနိုင်လေးမယ်လို့မမျှော်လင့်ခဲ့ဘူးမမျှော်လင့်ခဲ့ဘူးပေါ့နော်အဲ့ဒါပေမဲ့အခုပြန်စဉ်းစားကြည့်ရဲဟိုအပြိုတော့ဒါလို့အခုလိုမျိုးလေအဲစိတ်အားထက်သန်မှုလေခွန်အားတွေရှိမယ်ဆိုရင်ဒီထက်တော့ပိုအောင်ဟုတ်တယ်နော်တခါကြရင်လေဟိုအရာအားလုံးလေအကျိုးအကြောင်းနဲ့ဆက်ဆက်ပြီးတော့သူဖြစ်ရမယ့်အချိန်မှာဖြစ်လာတာပေါ့နော်ဆိုတော့တကယ်ပါဟိုအမဆိုလို့ရှင်လေအဲ့ဒီဟိုညီမလေးရဲ့ page လေးဆိုလေ follow ထားအမြဲကြည့်ပြီးတော့လေ react လေးပေး
ီဘာလို့ဆိုဟိုနမရဲ့တမာနေတဲ့ဒီ single man တယောက်ပေါ့နော်လာလေလာလေထက်လေထက်မြက်တယ်ဟိုဘယ်လိုခေါ်မလဲအားလုံးတော့လေရှေ့ဆောင်လမ်းများတစ်ခုဖြစ်တယ်ဒီမှာလေနောက်တစ်ခုကဒီကလေးလေးနှစ်ယောက်အလုပ်တွေလုပ်နေအပြင်ကလေးနှစ်ယောက်ကိုလည်းအချိန်နေပြေးနိုင်တယ်ဆိုတော့တော်တော်တော်ပါလားဆိုတဲ့အတွေ့အကြုံပေါ့နော်ကိုကိုရိုင်းလည်းအားကြမိရဲ့ဆိုတော့လေတကယ်ပါဆက်ပြီးတော့လေဟိုတမာပေးပါအကုန်လုံးကလေညီမလေးကိုတားမိတော့အောင်ဆက်လုံးချစ်နေရတယ်ဟုတ်တယ်နော်အရန်ကိုချစ်ကြတယ်ပါပြီးပေါ့နော်နမရပြောရတဲ့အထက်မှာဆိုရင်အချိန်ကလေအချိန်ကကုစားပေးတော့မဟုတ်ဘူးနော်အဲ့အချိန်ကိုကိုရိုင်းကြော်ဖြတ်ရတာပေါ့နော်ပေါ့အချိန်ကုစားတာမျိုးလုံးဝမဟုတ်ဘူးအချိန်ကကုစားရတယ်ဆိုရဲစကားတိတ်တော့မမှန်ဘူးဆိုတော့ကိုခံယူချက်ပုံမူတည်တာပေါ့နော်ဟုတ်တယ်ကိုကဒီထဲမှာ lock ဖြစ်မနေဘူးလို့တာပေါ့နော်ကိုသာဒီခံစားချက်ဒီ movement ကြီးထဲမှာ lock ဖြစ်နေမယ်ဆိုရင်အချိန်ရန်နေရာကြီးကတော့သူရွေ့သွားတာပဲရွေ့သွားတယ်ဆိုပေမဲ့ကိုကမပြောင်းလဲသွားဘူးမပြောင်းလဲသွားပါဘူးအဲ့လို့ဆိုကိုကိုယ်တိုင်ပြောင်းလဲခြင်းစိတ်ကိုကိုယ်တိုင်ယုံထခြင်းစိတ်ရှိမှပဲဒါမျိုးတို့ဒီလို tragedy တစ်ခုအနေပြီးယုံထွက်နိုင်မှာဟုတ်တယ်ဟုတ်တယ်ဆိုတော့လည်းအဓိကခွန်အားတွေကအဲ့ဒါဆိုလို့ချစ်တဲ့သူတွေပေါ့နော်ကိုမိဘမိဘနှစ်ပါးပြီးသွားလို့ရှိရင်ကိုယ့်ရဲ့ကလေးလေးတွေရောရင်သွေးလေးတွေဆိုတော့ချစ်တဲ့သူတွေစီကနေလူတွေကစိတ်ခွန်အားတွေယူတတ်ကြပါတယ်ဆိုတော့တခါလေးနဲ့မြန်အင်တာဗျူးတွေဖြေလို့ရှိရင်အမတီးရဥမာတသားနဲ့မိမိနဲ့ဆိုတော့တသားကကျတော့ဖေဖေကိုမှတ်မိနေတော့သူတခါလေးမိခါအဲ့ဒါအမလေးစိတ်မကောင်းလေကိုကကိုကစိတ်တယ်မလေးအရန်ဟိုတက်ဖြစ်တာတည်တာအဲ့တော့ဒါမျိုးတွေဒီလိုအချိန်နေတုံရတဲ့အခါမှာနမြဘယ်လိုမျိုးအတင်းပြီးတော့ကလေးအတွက်ရှေ့ဆောင်လုပ်ပေးလေသူတို့ဘယ်လိုမျိုးနှစ်သိမ့်ပေးလဲပေါ့နော်ကလေးကိုဘယ်လိုနှစ်သိမ့်ပေးရလဲဒီကအဲ့ဒါလည်းသိကြပါဆိုတော့အဲ့ကြောင့်ဆွေးနွေးနေတာကလေးတွေအတွက် trauma ရပါပြီဆိုရင်သူတို့ရဲ့ကြည်ပြင်းမှုတက်လျှောက်ပါလေအခက်အခဲလေးကြီးဂျုံရတတ်တယ်လေနော်ကိုကဖေဖေရောမေမေရောဖြစ်သွားတယ်လို့ဖြစ်သွားတယ်စိတ်လုံးဂျုံမှုရှိအောင်လေးလေးရတာကွက်လက်ကိုသူမခံစားဘူးဘယ်လိုမေးမှာပဲလေနော်အားကြရင်ဘယ်လိုမျိုးအခုလက်တလောတင်ဖြစ်ထားတာပေါ့နော်အဲ့ဒါဘာလဲဆိုတော့ကြက်ကြက်လေးညအကြောက်ဆုံးကိစ္စပေါ့နော်ကြောင်းတက်ပြီးဆိုတော့ကလေးကဘာဖြစ်လဲဆိုတော့ကြက်ကြက်ပေါ့နော်အထူးသဖြင့်အာသူ့တငယ်ချင်းမှာပပားရှိပြီးရောဘာဖြစ်လို့သူ့မှာအဖေမရှိတာလဲပေါ့နော်အဲ့မိကုန်းကိုနည်းမြတ်ဟိုကြုံတွေ့ရမှာအကြောက်ဆုံးပဲပေါ့နော်ဘာဖြစ်လို့သူ့မြောင်းမှာရှိပြီးရောကို့မှာမရှိဘူးဆိုတော့ခံစားချက်ကဟိုတူတူကိုကိုမရှိဘူးဆိုရင်ကလူတွေကဘလို့မှမနေဘူးဆိုပေမဲ့သူ့မြောင်းမှာရှိပြီးကို့မှာမရှိဘူးဆိုတော့ခံစားချက်ကအရန်အားငယ်စရာဖြစ်တယ်ပေါ့နော်အဲ့လို့ဆိုတော့နည်းမြတ်လေးအရင်ကျိုးတော့မစင်းစားထားပေမဲ့လေအဲ့ဒီအချိန်မှာအုံနောက်ကထွက်လာတာ။နမဘလို့ပြောလိုက်ဖြစ်လဲဆိုတော့ဟိုသူများက2ယောက်ပေါင်းမှပြည့်စုံတာ။ကြက်ကြက်လေးက all in one မိမေးစီမှာပဲအကုန်ရရဲပေါ့နော်။ဟိုမိမေးပဲစီဝါရှာပေးတယ်မိမေးပဲသားတို့ကိုဂယူးစိုက်တယ်။အာအဲ့လိုပေါ့နော်။အဲ့လိုဆိုတော့သူတို့အတွက်တကယ်ကိုအာအဲ့လိုမေးရအပြည့်စုံနေဆိုတော့ခန်းစားချက်လေးရစေချင်တာပေါ့နော်အဲ့လိုဆိုအဲ့လိုလေးသူ့ကိုအားပေးပြတာပေါ့နော်သူ့မျက်နှာလေးအဝမ်းနေနေရနေပြီးတော့လေသူ့အရင်အားတက်သွားပြီးတော့ပျော်သွားတဲ့မျက်လုံးလေးကိုမြင်ရတဲ့အဖြုံကလည်းနမျက်တော့တကယ်ကိုခွန်အားပေါ့နော်နမျက်ခုနပြောသလိုပဲမြင်ဘာဖြစ်လို့အလုပ်တွေအရင်လုပ်လဲဘာဖြစ်လို့အရင်ပင်ပန်းခံလဲဆိုတော့အဲ့လိုမျိုးသူတို့အတွက်ယုံကြည်မှုတွေအစိတ်လုံခြုံမှုတွေအဲ့လိုတွေပေးခြင်းတွေအတွက်နမျက်ပို့ပြီးတော့အလုပ်လုပ်တာပေါ့နော်အဲ့တော့နမျက်အ single mother တွေကိုအဲ့လိုမျိုးပဲနမျက်ကတော့ဟိုအားပေးခြင်းတာပေါ့နော်ဘာဖြစ်ဆိုသူများက2ယောက်ပေါင်းမှအပြည့်စုံကိုသည်တယောက်ထဲနဲ့ကိုသားသမီးအတွက်အကုန်လုံးပေးနိုင်တယ်ငွေရေးကြေးရေးသူတို့ရဲ့ကျန်းမာရေးသူတို့ရဲ့ပျော်ရွှင်မှုဒါတွေအားလုံးကိုကိုတယောက်တည်းကလုပ်ပေးနိုင်တယ်ဆိုတော့ကိုကိုကိုယုံကြည်မှုကဘာနဲ့မှမတူဘူးအရင်နမျက်ကိုပြောကြတယ်အရင်တော့ပုံနဲ့မတူတော့ဘူးအရင်အဲ့လိုလေဟို look ကွာပြောင်းလဲလာတယ်လို့ပြောကြတယ်အမှန်တော့စိတ်ခံစားချက်ပဲစိတ်ခံစားချက်ပဲကိုကိုကိုယုံကြည်လာတယ်ဘာဖြစ်လို့လဲဆိုကိုကလုံနိုင်တယ်ဟာအရင်တော့ဆိုဟုတ်ယုံကြည်မှုတိတ်မရှိဘူးလုံနိုင်ပါမလားမမနဲ့လေကြောက်တဲ့စိတ်ပေါ့နော်ဟုတ်တယ်နုဖဖတ်လေးတကယ်ပါလေတကယ်အေးအေးဆေးဆေးလေးနုဖဖတ်လေးဟုတ်တယ်ဘာမှမစိတ်မဝင်စားတယ်မသိချင်ဘူးအဲ့လိုကနေပြောအခုကျတော့ကိုကိုကိုအာငါလုံနိုင်နေဆိုတော့ယုံကြည်ချက်စိတ်ခံစားချက်ကလူတစ်ယောက်ရဲ့အသွင်အပြင်ကိုပြောင်းလဲစေတာပေါ့နော်ဝန်တော်ဦးမန်းဖြစ်လာတယ်ဟာကတော့အရင်ကြိုက်လိုက်ပြီဟုတ်တယ်အဲ့ကတည်းကသူ့အနိုင်ပေးတယ်ပြောင်းဟိုနားထောင်ရတာလေဟိုနမ်းမြတ်ကကိုကစက်သိမ်းအောင်ထားတယ်တကယ်ကွာအရန်ကိုလေခဏပြီးကိုမြေရွေးဝဲပြီးတော့ဒါပေမဲ့နောက်ဆက်တွဲမှာဘာဖြစ်လဲဆိုတော့ဟိုညီမလေးတော့ကိုကထပ်တူခုယူတာကွာအဲ့လိုမျိုးပျော်ရွှင်တာပေါ့နော်အဲ့လိုကျေနပ်တယ်ဆိုရဲခံစားချက်တော့အဓိကရပါတယ်ဟုတ်ကဲ့ပါကြည့်နေတယ်ဘွာတခါလေးပဲနှစ်သိမ့်ပြီးွာနော်ခွန်ခွန်အားကြီးလည်းပြီးသွားတယ်ဟုတ်ကဲ့ကျေးဇူးပါအဲ့တော့ခုပေါ့နော်အဲမနမ်းမြတ်ခုအကြောင်းနေအကုန်လုံးလည်းတည်ပါပြီဆိုတော့ရမ်းကိုချစ်ဖို့ကောင်းတဲ့ဗီဒီယိုဖိုင်လေးနဲ့
့ဟိုကပိတ်ချင်တာအဲ့တော့တူတူကြည့်ကြည့်နိုင်တယ်လीเนาะโอเคဒါဆိုကြည့်ရအောင်နော်မင်းစီကပိုးရတော့ပြည်တော့မြေတော့လောကလည်းရှိမနေဘူးသူတို့ငငယ်လေးတွေတောက်လျှောက်ရိုက်နေတာဆိုတော့လေနော်အဲ့ဒါလေးပဲကြည့်ပြီးတော့မတော်ကလည်းပီတိဖြစ်နေတာအများကြီးဆက်ကြိုးစားပါအနေနဲ့အများကြီးတင်ပါပြီပါဟုတ်ကဲ့ဆုတောင်းပါဟုတ်ကဲ့ပါဟုတ်ကဲ့အဲ့တော့နတ်မြတ်ကိုဒါဇင်းတို့ခင်ပြို့မတီ၃ယောက်ကနေပြီးတော့နတ်မြတ်ရဲ့စိတ်ခွန်အားတွေပေါ့နော်ဘယ်လိုရရှိလာလဲဆိုတာလေးတွေကိုဟိုကြည့်ရှုနေပြိသက်တွေလည်းသိရှိရဖို့အတွက်ပေါ့နော်ဇင်းတို့တွေမိကုံးလေးတွေကိုလည်းဒါပြိသက်သိခြင်းနဲ့အကြောင်းအရာဦးစားပေးပြီးတော့မေးပြတာဖြစ်ပါတယ်အဲ့တော့ပြိသက်တွေသဘောကျမယ်ထင်ပါတယ်နတ်မြတ်ကိုကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဇင်းတို့ခင်ပြို့မတီဒါမိကုံးလေးတွေအတူတူတွေ့ကြတယ်ဟိုပုံပလင်ရင်ဖွင့်တဲ့အကြောင်းအရာလေးလို့ပြောလို့ရမှာပေါ့နော်အခုမှပုံပလင်ရင်ဖွင့်ပေးတယ်ပြောပြရတဲ့ကလည်းကျေးဇူးအများကြီးတင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးပါအများကြီးရှိနေတဲ့ပရိသတ်တွေကလည်းဒါနည်းနည်းတော့ပဲဖြစ်ဖြစ်ပေါ့เนาะဒါတို့တော့စိတ်ခွန်အားလေးဒါရရှိမယ်လို့ထင်ပါတယ်အဲ့ဒါကိုလည်းအတိအကပေးချင်တာပါအဲ့တော့ချစ်တဲ့ပရိသတ်တွေကလည်းနမ်းမြတ်အတွက်အမြဲတမ်းရှိနေပါတယ်ထပ်ပြီးတော့ဒီချက်မှကအောင်မြင်ပါသည်လို့လည်းငွားတို့ဒါခင်ပြုံမတီတွေကလည်းဆူတောင်းပေးပါတယ်ကျေးဇူးများတပိတော့စလုံးအချိန်ကြီးအကြာကြီးထိချစ်နေပေးပါမယ်ဟုတ်ကဲ့เนาะကျေးဇူးတင်ပါတယ်အမြဲချစ်နေပေးပရိသတ်တွေအတွက်စကားလက်ဆောင်ပြောပြပါအကျေးဇူးများကြီးတင်ပါတယ်နမ်းမြတ်အခုလူမျိုးတာတာမီမီလေးတွေအတွက်နမ်းမြတ်ပြပြဆုံဆုံးလေးဆပလုံးနိုင်နေဆိုတာလည်းနမျက်ကိုဟောအလုတ်ပေးနေတဲ့လှုပ်ရှင်တွေရောပြီးတော့အားပေးနေတဲ့ပြိသက်တွေရောကြောင့်ပေါ့နော်ပြိသက်တွေရှိမှနမျက်တို့အလုတ်တွေကလှုပ်ခွင့်ရတာပါအဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဆက်ပြီးတော့လည်းနမျက်စူးစမ်းပါမယ်လို့ဟုတ်ကဲ့ပါ